လုံးလုံးပြဿနာများတယ်မြတ်သူအလုံးလုံးကတော့ပြောတာအလုံးရှိနေရတာကိုပြောတဲ့ကြောင့်မြတ်သူအလုံးလုံးပဲဖြတ်တန်းတယ်အဓိကကမြတ်သူအာပေါ့နော်ဟိုမိဘကိုအချိန်ပေးရင်ပေးမယ်မပင့်ချစ်မြတ်သူအလုပ်ကိုအချိန်ပေးတယ်ဒါပါပဲမြတ်သူတို့ကဟုတ်အလုံးအလည်းမြတ်သူကြီးကြီးကျယ်ကျယ်တော့မလူနိုင်ဘူးပေါ့နော်ကိုတနေတစ်ပိုင်းတော့ကိုလူပြစ်ပါတယ်ဟိုလိုမျိုးကိုလည်းလူကျင်တာပေါ့နော်ဟိုရှင်ဘာဘလောက်တို့ဘယ်မှာဘလိုမျိုးစတုတီတာအဲ့လိုလည်းလုပ်ချင်တယ်ဒါပေမဲ့လည်းမြတ်သူတို့မှာကိုခွန်ကိုဟာကိုဝင်နဲ့ညတာတဲ့ပေါ့နော်ဟိုလူတန်းမှုတွေကိုမြတ်သူမြင်ရလို့ဖြစ်ပါတယ်ဘုရားတော်တော်လည်းမှတ်တရားရှိမယ်ကိုလေးကိုလေးကိုလေးကိုစစ်စစ်လေးရှိတယ်ဟာရှိကြည့်တော့ဘာမှမရှိသေးဘူးသူတို့တော့မပွဲကြီးမလုပ်ရဲမြတ်သူကြောက်တယ်ဟုတ်ပါတော့ပတ်စံလဲကိုမလူလဲမလာအောင်ဆိုရင်တကယ်ငိုမထိုင်ပြီးတော့တော့ကတော့ကယ်မရတော့ကလေကိုရက်ပတ်တွေကသွားပြီးတော့သွားပြန်စားတယ်ကျွေးနေတော့ကိုကလည်းဒီကနေ့ဟာဟာအဲ့စမူးနေကြတော့အရင်နေ့တိုင်းမှာမြတ်သူလိုက်ပါပဲအဲ့ဒါအဲ့မှာအမြတ်သူခုတော့နည်းနည်းတစ်ခါကျတော့ချို့တွေကြတော့ပြောရဲပေါ့နော်ဒါမင်းသမီးဆိုဒီလိုမျိုးမဖြစ်သင့်လို့ကြော်လဲရှိချင်ဘယ်မရမဆိုအဆိုးကောင်းတော့ဒွန်တွဲနေတယ်ဆိုအမြတ်သူအကိုကတော့သဘောကျရဲ့အချင်းမင်းချို့တွေကြတော့လဲဒါရဲ့အဲ့လိုမလုံသင့်ဘူးကိုကမင်းသမီးကြောင့်လည်းမသွားသင့်ဘူးလို့လက်နဲ့မစားသင့်ဘူးမရှိရဆိုအမြတ်သူနည်းနည်းတော့နေရတော့ချိန်စပြီးနေရတော့တစ်ခါကျတော့နည်းနည်းဟိုလွဲမမှုလည်းရှိကောင်းရှိနေတာပေါ့နော်မြတ်သူအကောင်းဆုံးဖြစ်အောင်တော့မြတ်သူဟိုဟန်ချက်ညီအောင်တော့မြတ်သူထိမ့်ပြီးနေနေပါလေလို့ဟုတ်မြန်မာအိမ်မြတ်သူနဲ့ပုံမှန်ကိုပြစ်စင်နဲ့တာမန်အိမ်မြတ်သူကြားထဲမှာကွာဟန်ချက်ညီအောင်ပြေးနေရဟုတ်တယ်အဲ့ဟုတ်တယ်ခါကြကွာဟိုအိမ်မြတ်သူလိုနေညီမတခါကြကွာမြန်မီဆိုတဲ့စိတ်ခုရှိရတယ်ဆိုတော့အဲ့ကပို့စကုစအကယ်ဒမီဆိုတဲ့ပို့စောပေါ့နော်အကယ်ဒမီညဖြစ်နေပြီအဲ့လိုလုပ်စီရလားအဲ့လိုသွားစီရအဲ့လိုနေစီရလားဆိုတဲ့ဟာလေးရှိလာတဲ့ခါကြတော့ခါကြနေရတယ်ခက်ခဲတယ်ဟုတ်မော်ရယ်နဲ့မင်းသမီးအောင်မတူဘူးရှင်မော်ရယ်အောင်မတေးစစ်လွတ်လွတ်လပ်နေလို့တိုက်မျိုးရတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့စောင့်နေတဲ့ပြည်နယ်လေးပြည်သားတို့ကြောင့်အဲ့တော့စူးစမ်းပြီးတော့တည်တည်ငြိမ်ဖြစ်အောင်နေနေပါတယ်အမြတ်သူပေါ့နော်အာစကားကြီးလည်းအမြဲမမြင်အောင်လို့ချင်းသိမ့်သိမ့်နေပါတယ်ဝေစားစင်လည်းတသက်ရက်ဖြစ်အမြတ်သူစူးစမ်းပြီးနေနေပါတယ်ခါကြတော့အမြတ်သူပေါ့နော်ဟိုပြည့်တဲ့မကြိုက်တဲ့အပြစ်မှုတွေဖြစ်ကောင်းဖြစ်နိုင်တယ်အခါကျအမြတ်သူခွင့်လွတ်ပေးပါစူးစမ်းပြီးတော့ပြင်နေပါတယ်အသက်ကြီးလာတာနဲ့အမြတ်သူပို့ပို့ပြီးလိမ်မာကျင်လာပါတယ်ပြည့်တဲ့ဖြစ်တာလည်းပို့လို့ကျင်လာပါတယ်ဟာကျေးဇူးတင်ပါတယ်